မိုးရဲ့တောင်းရင်နဲ့သပင်လေးကလှလာလိုက်တာတောင်းနေကြစီကအဆင်ပြေရဲ့ထင်တယ်အစင်းတော့ပြင်မယ်ပဲကြက်များတော့ရကြညွန်ညွန်တော့မယ်လေဒါကြောင့်မို့အေဂျင်ဝမ်းရှော့ပစ္စည်းပဲဝယ်တော့နေဘာရများလဲဒီမှာအေဂျင်ကော်ဖီဆော့သူကအမဲဆက်တင်းတဲ့အမယူဆော့ဝက်ချန်နေလောင်တဲ့အစီပြန်နိုင်တက်တာစီပြီးတော့အတော့ဖြွေးကြည့်လင်လာစီတယ်ဒီ treasure hunt ပဲရှင်မူလေးကတော့သပင်တန်စီရဲ့ပြင်ပေါက်ထားအရေးပြရရန်တာနဲ့သပင်ဖြူရာကိုပြတ်ခဲ့စီရင်အလုံးကသဘာပစ္စည်းနဲ့ပဲထွက်လို့ထားပြီးဘေးထဲဆိုချင်လုံးဝမရှိတဲ့အတွက်အေဂျင်ဝမ်းရှော့ Facebook page မှာရေးလက်တော့မှလိုက်တာနော်